အားလုံးမင်္ဂလာပါဒီနေ့မှာဆိုရင်တော့ကျွန်တော်ရဲ့ KeyChron K6 ကို Crossy Keycap တွေတက်ထားတယ်နောက်ပြီးတော့ကျွန်တော်အဲ့ဒါကို original Keycap တွေနဲ့ပြန်ချိန်မယ်နောက်ပြီးတော့ဒီကြားလေးထဲမှာရှိတဲ့ဖုံလေးတွေကိုကျွန်တော်တန်ရှင်းလုပ်သွားမှာဖြစ်ပါတယ်အားလုံးပဲဆက်လက်ဆောင်ကြည့်လိုက်အောင်ဒီကောင်ကိုကျွန်တော်တို့ပထမဦးဆုံးဒီဘက်ကကျွန်တော်တက်ထားတဲ့ကြိုးလေးဖြုတ်လိုက်မယ်ဒီကောင်က wireless ကို wire ရောရပါတယ်အဲ့ဆိုရင်ကျွန်တော်ဒီကောင်ကို key ဆက်ပြင်ပြနော်တင်သွားပါပြီဒီမှာပါဖုံနေကြတယ်ဒီမှာဖုံနေဖုံနေအများကြီးပဲပေါ့နော်ဒီမှာပါ A few moments later cleaner case ပေါ့နော်ဒါလေးနဲ့တော့ပေါ့နော်Okay ကျွန်တော်ကပြတာဒီမှာပါဖုံနေလုံးဝမရှိတော့ပါဘူးI do. This life is a dark night. Your love is a nightlight. My hands wanna hold tight and not let go. I wanna cozy up with you. Fire golden and Joni's blue. I wanna float away with you. River running to somewhere new with you. A few moments later ဒါလေးကတော့ဒီကောင်လေးစက်ကိုကျွန်တော် original keycap ပြန်လဲလိုက်တာပဲဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဒီကောင်ကိုဆန်းပြပါမယ် A few minutes later အဲ့ဒါကိုကျွန်တော်ဒီမှာစာတစ်ခုရိုက်ပြီးတော့ဆန်းပြလိုက်မယ်ပေါ့နော်ဒီနေ့တော့ဒီမှာတော့ဒီကို30နဲ့ဒီလိုမျိုးရโอเคအကုန်လုံးကောင်းပါတယ်ဟုတ်ကဲ့ကျွန်တော်
အခုဆိုရင်တော့ကျွန်တော်ရဲ့ဒီ KeyChron K6 ကိုဒီ Corsi keycap ညာနေပြီးတော့ဒီ original keycap ကိုပြန်ပြောင်းတဲ့ video လေးကတော့ဒီလောက်ပါပဲ။နောက်တော့ Corsi keycap အဲ့ဒီအဖြူအပြာလေးကနေပြီးတော့ original keycap ကိုကျွန်တော်ပြန်ရှင်းရအောင်ဖြစ်ပါတယ်။ပြန်ရှင်းလဲလုပ်ထားပါတယ်။အဲထဲမှာချင်းနေရောဘာရောအစုံတွေထွက်လာတာပေါ့နော်။အဲ့ဆိုရင်ကျွန်တော်နောက်လာမယ့် video ပါပြန်တွေ့ကြပါမယ်။ Bye bye